ဟဲ့ငါကလေးတွေမရှိကြပါလားဖယ်ရောက်ကုန်များလူဇုံခဏစောင့်ကြည့်လိုက်မနော်ပြင်စားမနော်
โอเคကလေးတို့ဆရာတို့ပြီးခဲ့တဲ့ဘက်ကဆရာ homework ပေးလိုက်ပြီလားဆရာ10 point workbook ရဲ့10 point 2လား10 point 3 last week ကဘာလုပ်တာလဲ10 point 2ဆရာ workbook 10 point 2 okay အဲ့ဆရာဆောင်ပြန်ရှင်းပြပြီးပါလားဟုတ်ပြီးပါပြီဆရာပြီးပါပြီเนาะဘောပမာ 10.3 10.2 ဒီပဲရှိရတယ်တူတယ်โอเคဒါဆိုဆရာတို့ဒီနေ့ဟိုအားလောက်ကြမယ်ဒါတို့ဒီလို course book ကိုကြည့်လိုက် test book ကိုပြန်ကြည့် test book မှာဆရာတို့ဘာရှိလဲဆိုရင် annual unit review ဆိုတာရှိတယ်ဟုတ်နော်အဲ့6ခုလောက်ကြမယ်ပြန်လေအမှန်ကလေတားတို့သမီးတို့အာနေဆွေမှာဟွာရှိတာဟုတ်မစ်တမ်းရှိတာဟုတ်ဟုတ်နော်အဲ့တော့ဆရာကတော့နေဆွေမလုပ်သေးဘဲနဲ့နေဆွေကိုနောက်ထပ်တစ်ပတ်ဆရာနောက်ထပ်နောက်ဆုတ်ပေးမယ်ဘာလို့လဲဆိုတော့တချို့ကလေးတွေကကိုအစိုးရဆက်ဆောင်ွက်သွားဖြစ်မှာရောနေဆွေကမီးတွေလည်းပြတ်မှာဆိုတော့လေအဲ့တော့စာမီးခွဲတော့မစစ်ဘူးစာအစ်စ်လည်းထပ်မတင်ဘူးဆရာတွေမေကွန်ဟောင်းအနေနဲ့အရင် practice လုပ်ကြမယ်။ဘာလို့ practice လုပ်ပြီးပြီဆိုတော့မှဇာတ်ရည် next week ရဲ့ next week ရောက်တော့မှ mid term ဖြစ်မယ်နော်။သင်ထားပြီးသမျှအကုန်။သင်ထားပြီးကဆိုဆရာသင်ထားတဲ့ဟာပေါ့။ဟုတ်ပြီနော်။အဲ့တော့ဇာတ်ရုပ်ခု annual unit review ကိုကြည့် on page 102မှာ question 6ခုပဲရှိတယ်။အဲ့လေးတွေ့ကြည့်အောင်နော
တလဲတော့ပြီးရင်လည်းလက်ထောက်မနော်အေးတဲ့အရာခုနရှိတယ်အခုမရှိတော့ဘူးဘယောက်ွာလုံးလုံးဝရှိပါတယ်ဘာလို့ group ထဲမှာလုံးလုံးမရှိဘူးသူပြောနေတာအဲတာကတော့လေးပါဝင်တာဟုတ်ကဆရာတို့ဘာလုံးနေလဲသိတယ်မှာရှင်းမသိဘူးရှင်းဟာအဲ့မင်းကဘာဟိုပါလဲ annual unit reviewအဲ့မှာ6 question ရှိတယ်။ဟုတ်ဟိုပါလားဆရာ။ဟုတ်တယ်ဟုတ်တယ်သားလေး။အော်။ဟေး။ Yeah, မတိပဲနဲ့လောက်တော့လောက်တယ်။အော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆက်လို့နော်ပြီးရင်လက်ထောင်နော်။ဟုတ်ကဲ့
โอเคซ่ามั้ยOkay, sorry, question one is Ajia, no? Okay. Pero permauzo, modal number of spin. Modal, pelau yari. Pekana, amyazo no? One. One ga amyazo no? Taro dunyo dilu ha muse, permauzo, bhaaglu wale so yin, rearrange pian lu laita pu kao ni. Pop no, erama sari median lu, mean lu shara pu le wale. Pop no, kanali no, kanali siya. Lu tu na lu, niya shu yao. Okay, so one banakale. Seneca. One as Seneca. Come now, that will rearrange the car giantly. One as Seneca, sorry, once in the car, sure, okay. Sorry, Dilu Yilu Yarno, Dilu Limatau, one ga, sorry, table in it. Come now, sorry, one as Seneca. Seneca, don't you? Two hour. Two hour. Shika. Two hour. Shika. 3 hour. Tonga. Tonga. 4 hour. Four machines, yeah. Fight car. 4 hour machine. Oh. 5 hour. The car. Okay. To go on the sally, so the. Send in the cell, okay. Quite dear. Come now, sorry, the gone number, the gone out frequency. Come now, sorry, moga, modula, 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 no, doesn't one. Come now, minga of loyale. One point seven five. 1.75, okay. Come now, send me here. Such out, send is such out cool. Now divided by 24. Okay, 1.75. Now, sorry, range of India. No, sorry, range of GMS. Sorry, a 5 minus 1. I'm not a sorry, but I'm a range of 4 yards. Medium GMS. Medium below yard. 1.5. So the bouncy Anderson and Lilo 24 plus 1 so divided by 2. So Sarah Blayam saw Sunne ne Satone Yam, not 12.5. 12.5 to Raga Sun alone, Satone loan. Sun alone yoga to count it. I'm not Satone loan yoga knit. I saw 1 and 2 ne pound, Nenepian Saro, sorry, median Blayam saw 1.5 yam. Okay, very good.Can I not believe it?Okay, come soon. So, what's your question two, Jiao? Okay, question two, Ajaro Bane, just to add a clarity on the Pigamiano, or Moodle up below Yale.
။အပ္ပဒါတင်းနေတော့96 89။ဟုတ်ကောင်းတယ်ဘယ်ကောင်းမှုတော့1ကမှုတော့โอเคมิงကိုရင်ရှာမယ်မิงကဘယ်လောက်ရလဲမิงကဘယ်လောက်ရလဲ1.9 range อ่ะ sorry 6 เนี่ย1เนี่ยဟုတ်ပြီเนาะ6เนี่ย1เนี่ยဆိုတော့ sorry ဘယ်လောက်ရမလဲဆိုတော့ range ရှေ့ရမယ်เนาะ median ကိုရှာကြမယ်တော်စုစုပေါင်း frequency စုစုပေါင်းအားလုံးဘယ်လောက်ရှိလဲဟုတ်ကဲ့ကိုတူဒီဖရီကွင်စီ315အရေးငါ315 အဲ့တော့ sorry ဘာဖြစ်လဲဆိုရင် 315+1/2 ဆိုတော့ 316 316ဆိုအလဲကောင်းဘယ်လောက်ဖြစ်မလဲဆိုတော့ 316 ဆိုဆိုတော့နှစ်နဲ့စားတော့နှစ်တလီနှစ်158 ကဖယ်ထဲမှာပဲကြာလဲဆိုတော့158လုံးမြောက်ကနံပါတ်1ထဲမှာပဲကြာလဲနားလဲရယ်နော်နားမလည်ပြန်ပြောနော်โอเคล่ะตบเป่าล่ะยาล่ะยาเนาะยาเดี๋ยวๆเนาะ question 3 median age of the girl โอเนาะ sorry median age sorry median main class สุบางเป็นยောက်สิ14เย16เย14 16 6 2 14 about 16 about 6 about 2ဒီကောင်က36 38ရောက်ရှိတယ်เนาะအဲ့တော့38+1/2ဆိုတော့ sorry 39/2 39/2ဆိုတော့19.5ဟုတ်เนาะအဲ့တော့ဆိုလို့ပြော19ရောက်မြောက်နဲ့20ရောက်မြောက်ကိုပေါင်းနှစ်နဲ့စားမယ်အဲ19ရောက်မြောက်ကဖြစ်နေရမှာလေ19ရောက်မြောက်က20ရောက်မြောက်ကနံပါတ်4တွေကြီးပဲဟော sorry ဘယ်လောက်ရမလဲဆိုတော့4ရမယ်ဆက်ဆရာတွက်ပြတာသဘောပေါက်လားနားလေလားနားမလည်ပြောနော်နားမလည်ချင်းပြောနော် okay တယ်နော်ဟုတ်ပြီနော်အဲ့တော့ဒါ main clear ရဲ့ mean က sorry main clear ရဲ့ median က4mean age of the boy boy ကိုရှာမယ် boy ရဲ့ mean ကိုရှာမယ်ဆိုရင် age 3တယောက်ဟုတ်နော် age 4 13ယောက် age 5 6ယောက် age 6 9ယောက်စုစုပေါင်းယောက်ျားလေးကဘယ်နှယောက်ရှိရဆို 1+13+6+4 အဖြေဘယ်လောက်ရလဲ meanมีเท่าไหร่ล่ะ109 10ฮะมี age 109กว่าอันตรายหาอยู่ไม่ถูกอือ109 ตาดีกว่าเท่าไหร่ล่ะกว่า3อบอง13 4ตาไอ้อบอหาก็บอกอ่ะเสียอบอ109โอเคอบอ109ครับพี่เนาะ sorry ออกมา divided by 1024 24 4.5 4.5 okay ဟုတ်ပြီနော် model age of all the children ဒါဆို children အလုံးစုစုပေါင်းယောက်ျားလေးရော main ကလေးရောဟုတ်ပြီနော်ယောက်ျားလေးရော main ကလေးရောအများဆုံးကဘယ်ထဲမှာ3နှစ်လား4နှစ်လား5နှစ်လား6နှစ်4 4နှစ်4ဟုတ်ပြီနော် model အလုံးပေါင်းလိုက်တဲ့ခါကျရင်
H4 ကယောက်ျားလေးဥယျာဉ်ရော main လေးဥယျာဉ်နှစ်ခုပေါင်းအများဆုံးပဲဟုတ်ပြီနော်ဒီကပါနော်ကျွန်တော်ပုံပြန်ပြောနော်ဟုတ်ကဲ question 3Okay, question 4 ကြည့်အောင်. Question 4 are children like Adele? ဘာလို့ထင်ဟုတ်တော့သူကဂျားထဲမှာ83လုံးရှိတယ်ဟုတ်တော့တကယ်တမ်းရှိတဲ့တကယ် real answer က73ဟုတ်ပြီနော် 73 နော်အဲ့တော့အဲ့တော့ဆရာတွေပေးထားတဲ့ table ကိုကြည့်အောင်ပေးထားတဲ့ table မှာပေးထားတဲ့ဟာကိုသုံးပြီးတော့ဆရာတွေဘယ် statistics ကိုသုံးပြီးတော့ဘယ် statistics ကိုသုံးပြီးတော့ရောက်ကလေးနဲ့လူကြီးနဲ့ခန့်မှန်းတာသူကဂျားထဲမှာရှိတာ73ရှိတယ်ဟုတ်မလားဟို random စဉ်းစားခိုင်းတာဥပမာဆိုပါစို့ကွာဟိုဂျားထဲကိုမျက်စိမကြည့်မျက်စိနဲ့မကြည့်ပဲနဲ့ဂျားထဲကိုလက်နှိုက်ပြီးတော့ဒီတိုင်းလက်နဲ့လျှောက်ဆန်းကြည့်ပြီးတော့ဘယ်နှလုံးရှိမလဲဆိုတာခန့်မှန်းခိုင်းတာဟုတ်ကဲ့အဲ့တော့ဆရာတွေ60ကနေ64လုံးရှိတယ်လို့ခန့်မှန်းတာကကလေးက6ယောက်လူကြီးက2ယောက် and so on ပေါ့2 table မှာပေးထားတယ်အဲ့တော့ဒါတို့သူတို့တကယ်တမ်းရှိတဲ့ amount က72 I mean တကယ်တမ်းရှိတဲ့ amount က73ဟုတ်ကဲ့အဲ့တော့ဒါတို့ဒီ table မှာပေးထားတဲ့ statistics ကမင်းကိုကြည့်ပြီးဆုံးဖြတ်မလား model ကိုကြည့်ပြီးဆုံးဖြတ်မလားmedian ကိုကြည့်ပြီးဆုံးဖြတ်မလားဘယ်ကောင်နဲ့ဆုံးဖြတ်တာမှန်မယ်လို့ထင်တယ်ဟုတ်နော်ဘသူကခန့်မှန်းတာအတော်ဆုံးလေကလေးနဲ့လူကြီးနဲ့ဟုတ်နော်အဲ့တော့ဆရာတို့ဒီမှာကြည့်အောင်အဲ့တော့83ဆိုတဲ့ဟာက table ထဲမှာဆိုရင်80နဲ့84ကြားထဲမှာရှိတယ်ဟုတ်တယ်မလားအဲ့တော့22ယောက်လူကြီးတွေက19ယောက်ဟုတ်နော်အဲ့တော့ဆရာတို့ကလေးအများစုဟုတ်နော်ကလေးအများစု model class ကလေးတွေတဲက22ယောက်ကမှန်အောင်ခန့်မှန်းနိုင်ဟုတ်နော်လူကြီးတွေကလူကြီးတွေထဲမှာအများဆုံးခန့်မှန်းတာကွတ်သူခန့်မှန်းလိုက်တာဘယ်လောက်ဆို concept 5နဲ့89ဟုတ်နော်လူကြီးဘယ်နှယောက်လဲဆိုတော့လူကြီးရဲ့အများစု31အဲ့တော့ဘယ်သူကခန့်မှန်းတာပုံမှန်လဲဆိုတဲ့အခါကျရင်ကလေးကခန့်မှန်းတာပုံမှန်တယ်အဲ့ကကြံစားရမင်းကိုလည်းသုံးပြီးမခံမှန်းဘူး median ကိုသုံးပြီးတော့လည်းမခံမှန်းဘူးဘာကိုသုံးပြီးတော့ decision ချမလဲဆိုရင် model ကိုကြည့်ပြီးတော့ decision ချမှာဟုတ်ပြီနော်အဲ့တော့စားရတွေအဲသူ့ရဲ့အပြေမှန်ကိုရတဲ့ဟာကကလေးကပုံမှန်ဟုတ်နော်ကလေးဥယျာဉ်ကပုံများမှန်တဲ့အတွက်ကြောင့်မို့လို့ model ကိုကြည့်ပြီးတော့သုံးဖြတ်တယ်ဟုတ်ပြီနော်ဒီကောင်လေးတွေကဒါဟိုလေးတွေပါပါလေတိတ်ပြောပါမဖြစ်ဘူးဘယ်လိုပြောရမလဲ data analysis ဟုတ်နော်ဒါတို့သူတို့ဒီ level မှာ data analysis တွေမပါသေးဘူးဟုတ်နော်ဒါဆရာတို့ general knowledge အနေနဲ့သွားထည့်ရေးပေးတာဟုတ်နော်အဲ့တော့ question 5ကိုကြည့်အောင sorry question 5ကိုကြည့်အောင် question 5က sorry ဘာနဲ့ဟိုအလုပ်မလဲဟုတ်ပါတော့ဘယ်ကောင်ကပူရောင်းอ่ะလဲဟုတ်ပါတော့ဒီလိုကိစ္စမျိုးဆိုရင်တော့ sorry ဘာနဲ့ compare လုပ်တာပူကောင်းလဲဆိုတော့ mean နဲ့ compare လုပ်တာ mean နဲ့ compare လုပ်လို့ရတယ်ဟုတ်ပါတော့ median နဲ့ compare လုပ်လဲရတယ် mean ကပူကောင်းတယ်ဟုတ်ပါတော့ sorry ဒီလိုကိစ္စမျိုးဆိုရင်တော့ mean နဲ့ compare လုပ်မယ်ဟုတ်ပါတော့ကိုလာခူလာသူ့ကိုလာ COOL နဲ့ပေါင်းတာဟုတ်ပါတော့ကိုလာရဲ့ mean ကဘယ်လောက်ရတယ်freeze ရဲ့ mean ကဘယ်လောက်ရလဲ
အဲ့တွက်ပြီးသားလားမတွက်သေးဘူးဟောတော့ question 5မှာကိုလာတွက်ဆို तू ပေးထားတဲ့ဟာ42 plus 58 plus and so on အကုန်ပေါင်း38 ထိဟောတော့ divided by ဆရာဘယ်နှစ်ရက်ရှိတာဆိုတော့တပတ်မှာ9ရက်ရှိတော့7နဲ့စာအဖြစ်ဘယ်လောက်ရလဲကိုလာဟောကthirty-five point five seven yeah sir. thirty-five point five seven okay. Thousand double low young are ya. Five. 55.5 Or 55.5 okay. Thousand double low average. Hope not below young are so. 55 young are. Hope not double low 55 young are. Hope not average. Hope not nee dai ni ba 55 young are.average ယူလိုက်တာဟုတ်ပြီနော်55ထက်ပိုရောင်းရတဲ့နေရှိတယ်55ထက် short ရောင်းရတဲ့နေရှိတယ်ဒါပေမဲ့ average ယူလိုက်မယ်ဆိုရင်နေတိုင်း55ပိုရောင်းရတယ်ဟုတ်ပြီနော် freeze ရော61.43 okay ဒါဆိုရင် freeze ရလည်းတူတူပဲနေတိုင်းကြီးပါ62ပိုရောင်းရတယ်62ပိုထက်ပိုရောင်းရတဲ့ရက်တွေရှိတယ်62ထက် short ရောင်းရတဲ့ရက်တွေရှိတယ်ဒါပေမဲ့နေတိုင်းကြီးပါ62ပြုတော့ရောင်းရတယ် on average အဲ့တော့ဘယ်ကောင်ကပူရောင်းကောင်းလဲဆိုတော့ခါကြလို့ရှင် freeze ရပူရောင်းကောင်းတယ်အမှန်တော့ဒါ sorry mean ကိုကြည့်ပြီးတော့ဆုံးဖြတ်တယ်ဟုတ်ပြီနော်နားလေလားတပတ်ပေါက်လားโอเค question 6ကိုကြည့်အောင် question 6ရှင်းရှင်းလေး better average score ဟုတ်မလား average ဟုတ်မလား average ကိုရှာခိုင်းနေ Bristol နဲ့ Clancy နဲ့ဟုတ်မလား Bristol ဆိုရင် sorry ဘယ်အောင်မလို့ဆို18ကနေစပေါင်းမယ်.55အထိအဲ့တော့ဂဏန်းဘယ်နှလုံးလဲအမှရည်ကြည့်လိုက်1 2 3 4 5 6 7 8 9 10 11 12 13 14 15ဟုတ်မလားSorry Clancy ဆိုလို့ရှိရင် 41 နေစပေါင်းမယ်ဟုတ်နော်ဘယ်ထိလဲဆိုတော့36ထိပေါင်းမယ်ဘယ်နှခါလဲဆိုတော့1 2 3 4 5 6 9 10 11 12 13 12ခါအဲသူတို့ရဲ့ average score ဘယ်လောက်ရလဲThirty-eight point four six. Okay. Clancy, Thirty-nine. Okay. That's it. Butua. Ara Bristol and Clancy. Ne butua po bio average po count le soen Clancy po count. Okay. No. Vary o jia. Vary sa siya ro bao sha kai so range o sha kai na. Okay. No.Pressure range ကိုကြည့်အောင် pressure အနည်းဆုံးအမှတ်က5အများဆုံးအမှတ်က100ဟုတ်တယ်မလားအဲ့တော့100 minus 5အဲ့တော့95 Clancy ကြတော့သူအနည်းဆုံးအမှတ်အများဆုံးအမှတ်ကဘယ်လောက်လဲ60အနည်းဆုံးအမှတ်က26လားဟုတ်လား26ထက်ငယ်တာရှိပြီလားမရှိဘူး26ဟုတ်နော်ဒါဆိုဆရာရေပြောရအောင်ဆော့34ရဒါဆိုရင်ရှိရယ်ဟုတ်19အငယ်ဆုံး19ရှိတယ် okay ဒါဆိုရင်ဆရာရေပြောရအောင်လဲဆော့21ရဟုတ်နော်အဲ့တော့ဒီကောင်ကြည့်မယ်ဆိုလို့ရှိရင်တော့ vary ဖြစ်တဲ့ဟာဘယ်သူကပို့ပြီးတော့ vary ဖြစ်လဲဆိုရင် Bristol ကပို့ပြီးတော့ vary ဖြစ်တယ်ဆိုလိုတဲ့ဘောက vary ဖြစ်တယ်ဆိုတော့ကသူ့ရဲ့ score ကတက်သွားလိုက်ကြိုင်လည်းတားတက်သွားတယ်ကြိုင်လည်းတားကြွားသွားတယ်
ဟုတ်နော်အဲ့တော့ sorry consistency မဖြစ်ဘူးလို့ခေါ်တယ်ဟုတ်နော်ဒီကောင်ကြတော့ average ရယ်ကောင်းတယ်ဟုတ်နော်များလဲဒါမှမများပါဘူးနည်းလဲဒါမှမနည်းပါဘူးသူကသူပုံမှန်တန်းလေးသွားတယ်တော့ပါနော် okay ဗာမေးစရာရှိသေးလဲမေးစရာရှိမရှိမရှိပါဘူးဆရာ။ Okay မရှိပါဘူးဆရာတို့ဒီနေ့ဒီမှာရရမယ်။ဆရာတို့မနေ့ပြန်စာပြီးဆရာတို့သင်ထားပြီးတဲ့စာတွေအားလုံးကိုအာပက်စီယာပေပါတွေနဲ့ဟုတ်ပြီနော်။မေးခွန်းဟောင်းနေတဲ့ဆရာတို့ practice လုပ်မယ်။ next week ရဲ့ next week ကြာရင် quiz ဖြစ်မယ်နော်။ Okay နော်။ Okay bye bye